这里每天都拉过去，太阳过，有比赛回来的，今天我们那个开业，太阳叫拉过比赛回来的，看来太阳的，昨天他在打鼓，拉花好多个都是比赛都太阳回来的，这里小龙女们都是比赛，小龙女们都是比赛多，你这个工作好，咱们干的什么活？苦大太阳的，上班上班上班的，这咱们小龙女们上班是多晚上？说白了。Let's go.
ားတက်ခါစားအဲ့တော့ကျွန်တော်စီးရကျွန်တော်အမြဲတမ်းတပေးခုကျွေးတယ်ခုမကျွေးမစားဘူးလားဘာလို့မစားဘူးလဲပိုက်စားတယ်လေးစားတယ်အဲ့တော့ဒီနေ့ကျွန်တော်ရောက်စီတိုင်းကအသက်ရှင်တဲ့သူကမိမခုမကျွေးလဲသူ့ကိုမိဖို့ကြောင့်မလန်လို့ပြီးစားနေတဲ့သူကများတရားဖွဲ့เสียမရှိလို့မနာတတ်ဘူးဆိုရှင်အဲ့ဒါကိုကိုယ့်ရဲ့အသက်ကိုပြန်စားစစ်တင်းဝိညာဉ်ရေးရမှာအသက်ရှင်ကျန်တာပတ်တယ်ဆိုတော့အလေးချိန်ဖို့တော့အသက်ရှင်တဲ့ကံပြန်ဟာလေလုယာစုတောင်းတယ်ဆိုတော့အလေးချိန်ဖို့ဖရားသားရဲ့အသက်ရှင်တဲ့ကံဖြစ်တဲ့ခန္ဓာကိုယ်အသက်ရှင်ရဲ့တဲ့အစာမင်းနဲ့စားတော့မိမတော်ကြံလို့မိစားငယ်ငယ်ကတော့မိမကရုပ်ရှင်တိုက်ပြီးတော့မိမကျွေးပြကိုစားတာကိုဘာမှငယ်သေးတာမတတ်တာဒါပေမဲ့ကိုအရွယ်ရတော့အစာစားရတဲ့ကြီးထွားရစ်တယ်ကြီးထွားရစ်ချက်ချင်းပါအစာစားရတဲ့နေရာအဲ့တော့ကြီးထွားရစ်တဲ့နေရာခါမှာမိမကမကျွေးတော့ဘာလို့ဒီလိုကြောင့်ငယ်စားတယ်ဈေးမဝယ်စားတယ်စိုင်မဝယ်စားဒီအချို့ကြီးဆိုရင်စားတဲ့ဆရာတော်ကလည်းချမ်းမြေတော်လို့ရှိရုံကြောင့်ညာညာလေးကိုစားတော့တယ်ဆိုတော့ဝိညာဉ်ရမှာတက်ရှင်တယ်လက်ခံအဲ့တချို့တွေကကျုံလာတကယ်ပဲကိုယ်စားလို့နဲ့အချိန်မှာအများကြီးစားဖို့အဆင်သင့်ဖြစ်ပြောမှာဘယ်ကံမှာအစာရှိမဲ့ဆိုပြီးစားနေတဲ့အချိန်မှာတချို့ကကျတော့တရားဟောရင်ပြေနေနိုင်တယ်တချို့ခရစ်ယာန်တွေကဝိညာဉ်ရမှာတွေးလို့ရှိ Facebook ကြီး TV ကြီးဘောလုံးပွဲကြီးလက်ဝဲကြီးအေးစိမဲ့ပြူတာတွေပါဘုရားကတရားစားဖို့ပြီးဆိုရင်စားနိုင်တယ်ဝိညာဉ်ရမှာတွေးလို့ရှိတာကဘုရားနဲ့ပတ်တဲ့တရားလုံးနဲ့တွေလို့ကျန်တော့ကြတယ်ကျန်တော့ဖတ်ခဲနေနိုင်တာလေနေရှိတာကိုကျွန်တော်တကယ်
်ဆိုတော့မတက်က25လိုမီဆယ်ယောက်ရှိဆယ်ယောက်အားလုံးပါလို့ကြားတော့ဆိုချင်ဝါရဒီတကြီးဖြစ်ရဲ့ဝါရဒီအမှန်အဲ့ဒီဝါရဲ့ပါကြတော့ပါလဲဆိုရင်ခွက်ထဲမှာစီပါတဲ့ပြင်းနဲ့သူ့မှာစီပေါ်ခဲ့တာဒီဟာနဲ့လွတ်ချင်မှာတော့ပဲငါဟာအပူထည့်ထားမှာကောင်းအချို့ကတော့ပတ်တိလွတ်ဆိုပြတော့ပါဘယ်ရက်ပတ်တယ်လက်နေထားကိုချစ်သူကလွတ်ချစ်တယ်အိုးနိုင်စားပြီချစ်တယ်ဘာလို့ချစ်လဲလက်လုံးချစ်ထောက်ရကြည့်ချစ်ဟုတ်ကဲ့ဘယ်ရက်ပတ်တယ်ပူပြောဘယ်ရက်ပတ်တယ်တော်ပြီပေါ့ဒီလိုလည်းစုတောင်းတာဘယ်လိုစုတောင်းစီးရလဲ။ဆရာကပြောပြောရလဲ။ကျန်တာကအဲ့တော့ဘောရှိတောင်းတဲ့ဆော့။တောင်းတဲ့ကဘာလို့လဲ။ရရှိတယ်။တောင်းတဲ့ကဘာလို့လဲ။ကျန်တယ်ခင်ဗျာ။တောင်းတဲ့ကဘာလို့လဲဆိုရင်ခင်ဗျားတို့စစ်ဆိုတဲ့စကားဒီပါရင်လည်းတောင်းပြီးတော့ခိုင်တာဖြစ်။ဘယ်ကပြည့်တဲ့ပြည့်တဲ့လို့လည်းတောင်းပြီးခိုင်တာဖြစ်။ဘယ်လိုလဲတော့ဘုမခင်ဗျားလည်းပြည့်တာကိုရင်းနေတယ်ဘုကုံစားရင်တော့ခင်ဗျားစစ်ကိုတော့ဘုစားမမေ့။
ော်ပဲအပြစ်ကိုကြော်ရဲအခေါ်ကြော်တာလို့ခေါ်တယ်။လူဝဲရပြီးအချစ်ကိုမြရဲအပြစ်ကိုပဲရတယ်လို့ခေါ်တယ်။ဘောလိဘူဘုရားတော်ကိုတင်ဝဲရောက်ပြီးတစ်စစ်ကလုံးမပါရဲ။ဘုရားကိုအခေါ်နဲ့ပိုးွယ်တယ်လို့ခေါ်တယ်။သူ့ကိုအခွင့်ပေးရတယ်။ကျဲလား။အဲ့တော့ဘုရားကဘာကြောင့်ခေါ်လာလဲ။အဲ့တော့ဒီနေ့လူကိုကိုးစားလူသက်တော်ကိုအမိသူတွေဖြစ်တယ်။စေရောထဲလိုက်တော်များအထာမမထပ်သွားတယ်လို့ကြားတာလူကလည်းတော့ဘုလိုကြီးစစ်ကလုံးလည်းပါတာ။ဘုရားရှင်ကဖတ်သွားဖို့ဆိုတော့ဘုရားကြောင့်လည်းတိတ်ဖတ်သွားတယ်လို့ပြောတာ။ဒီကလာစတရားဆရာကြီးတို့ပြောနေတာစိတ်ထဲမှာI think we're going to have a good start.
ဆိုတော့ကျွန်တော်ဟိုခင်းကြီးရဲ့ကုလားဆိုတဲ့ဒေတာကိုရောက်တယ်တော့ကျွန်တော်ခင်းကြီးလေးတစ်စားနဲ့နှုတ်ဘတ်လို့ခင်းဒါပေမဲ့ကျွန်တော်အဲ့မှာကြီးကကိုရတော်ကိုကြည့်လို့မလေးစားလို့နေတယ်အဲ့တော့ကျွန်တော်ကအဲ့တော့ကနတ်ဆရာနဲ့ခါအဲ့ဒီဘက်ကကျွန်တော်ရောက်တော့အဲ့ဒါဆရာတော့ဆရာနဲ့ကျွန်တော်နဲ့ပါလေကျွန်တော်တို့ကတော့ home visit ပေါ့ဟုတ်လားတော့ဟဲ့ဘုံလေးဆိုတော့အော်ဘယ်သူလက်ထွက်လက်ထောက်ပါကျွန်တော်ကကျန်တဲ့အမှုတော်ကျွန်တော်မေးတာအော်ဘယ်အိမ်ကသွားတယ်ဘယ်လားဟုတ်တယ်သူသွားမနေတာနှစ်ရက်လောက်ကြာတယ်ဘုလိုအဲ့ဒီကိုလမ်းလျှောက်မားတဲ့သွားလမ်းလျှောက်သွားတော်တဲ့မှာအိမ်နဲ့အိမ်ရောက်နှစ်ရက်လောက်လမ်းလျှောက်လို့စဉ်းစားတော့ကျွန်တော်ဆိုရင်ပြန်အားလည်းဟိုနားဒီနားသွားဖို့တော့မဆိုင်ရင်ဖြစ်ကားဖြစ်လို့ရှိရင်ခြေရွတ်တယ်ပေါ့နော်ဟုတ်ကောအိမ်ရှိနေပြီးတော့မှဒီသွားတော့လို့ရှိရင်မိမရေမဝေးရေဒီကွာလာအိမ်ရှိနေပြီးတော့မှသွားချင်တာပေါ့ဟုတ်အဲ့လိုကြီးသူတို့ဒီတအိမ်လေးကိုလားနှစ်ရက်မှာဟုတ်လားခကြီးသွားမဲ့ကိစ္စမပူဘူးလားပူချတဲ့ညောင်းတယ်ဒါပေမဲ့သူဟာဘုရားတော်သူကတေးဥစရာပြောတယ်ငါမလိုနေရငါဘလို့ပြင်မမဲ့ဆိုတော့အော်အဲ့မှာရှိတယ်ငါတင်းတူတင်းထားရင်ဝိညာဉ်ရင်းရတာကိုစားတော့ဘုရားတို့ကစုတော့ဘုရားတို့ကတင်ကြကြတာရှိတယ်သူရဲ့မိသားစုရဲ့အခက်ခဲရှိတယ်ငါတေးဥစရာပြောတယ်ငါအတက်တယ်ငါပြင်းရှင်းတယ်ဘလို့ကသူ့မှာရှိလို့တေးဥစရာပြင်ကြတယ်ဟာလေလုယာအဲ့တော့အဲ့ဒါလုံးဝမရှိပဲနဲ့တေယောဇာတက်ပြည့်တယ်ဟာအဲ့ဒီလိုလဲပါလားအဲ့ဒါလုံးဝမရှိပဲနဲ့အမှုတော်ဆောင်တဲ့အခါယုံကြည်တဲ့တက်တော်တက်လူရင်းဝိညာဉ်ကိုမကူတဲ့ဘက်နဲ့အမှုတော်တက်ဆောင်တဲ့အခါမှာလူရင်းဝိညာဉ်ပါဖြစ်သွားမယ်ဘယ်အားနဲ့ချစ်စင်ကြတာမရဘူးလားတို့ဘက်တော့စစ်တာစစ်တာသူစစ်တာတော့သူအောင်လို့ပဲစစ်တာသူလူလက်ကောင်လို့စစ်တာဘာကြောင့်လဲဝိညာဉ်ချစ်သောသူဘုရားတော်ကဒီကဲမတော်ဘုရားကဒီကလူရယ်ဒီကိုဝိညာဉ်ကိုပုံချစ်တတ်လို့ရှိရင်တင်ရှာတဲ့အိမ်မှာဘက်ကလည်းဝိညာဉ်ချစ်တဲ့သူဖြစ်ပါဘို့အဲ့တော့ဒီနေ့ချိုးရအောင်တော့ဘောစတာချိုးရတယ်လို့ခေါ်စင်တာဒီလိုဒီမတဲ့တရားကိုရွေးတယ်ဖတ်စရာတော့ဟိုတဲ့ရှေ့တော့ငါတို့ဒီလိုတွေကြားရမှာပါလေငါဝိရေချစ်တော်ဘူးကြားရမှာနော်ရဲ့အထုပ်ပတ်ကြီးကြားရမှာဘုရားကြီးဟာရှိလူမင်းဘုရားတော်ရဲ့အထုပ်ပတ်ကြီးဖရာကြီးကြားရတယ်မှာနော်ရဲ့အထုပ်ပတ်ကြီးငါကြောင်းဝင်ပါလေနော်ရဲ့အဆုံးရဲ့ချက်ပတ်ကြီးဖရာခင်ရဲ့သူတော်လာတယ်ချက်ပြီးတော့တလောက်ချင်းရတဲ့တော့ရေရဟတ်နဲ့ကြားတယ်အဲ့နဲ့ကြောင်းကလည်းပတ်တယ်ပါလေနော်ရဆုံနေတဲ့ဖြောက်ပတ်တယ်နောက်တစ်ကြောင်းပြီးတော့ဗားတယ်ဖရားလည်းဘယ်လိုလဲကဖရားနဲ့သွားလိုက်စိတ်ချရပြီးဥပွားတော့ပါလေအဲ့လိုသိစေချင်တယ်ခုပြောနေပြီဝိညာဉ်ချစ်တော်သူတည်တည်နဲ့ဖရားကပါတယ်သူဝိညာဉ်ကိုသိထားမိရဲ့ဒီအင်ဂျင်နော်ရဲ့သူဝိညာဉ်တော့ပါပါတော့ဒီနေ့ဖရားကကိုတည်ယူတော့တဲ့အရာကိုကောင်းပါဒါနဲ့တည်တည်နဲ့ဖရားစီကလည်းသင်ဖားပြန်ပါတော့ကျွန်တော်ရောစနေကောင်းကင်ကပ်ကိုစဉ်းစားတယ်။ဟုတ်ဘူး။ယေရှုကောင်းကင်ကလည်းဘာကြီးတာလဲလို့နေစရာရှိတယ်။မော်ဘီဆိုတဲ့ပြည်ကြီးတယ်ဘောဘူး။ဒီတန်တော်တော့ဒါတည်ရင်ပြည်တယ်ဘောဘူးတော့။ဒါပေမဲ့ဒီထက်ရောက်ရင်တည်ရင်ဝိသက်ကိုခံစား။ဒီလည်းရောက်ရင်တည်ရင်စားစားရရှိတယ်။တည်ရင်စားရတဲ့အဲ့ဒါကိုခံစား။ဒါတည်ရင်ပြည်တယ်ဘောဘူး။တို့တော့ကျွန်တော်ဟာတည်ရင်ရဲ့အဝတ်သက်ကိုခံစားဖို့တည်ရင်ပြည်တယ်ရောက်စရာလိုလား။မလိုပါဘူး။တည်ရင်ပြည်တယ်မှာရှိတဲ့လူတွေတည်ရင်လူမျိုးတွေဟာသူတို့ရှိတဲ့နေရာမှာတည်ရင်ရဲ့သဘောတော်ဘာနဲ့အသက်ရှင်တဲ့အမှာခြားသောလူမျိုးတွေရဲ့ဒီလိုတော့အားရရှိရကောင်းကင်ရဲ့ဝိသက်ကိုခံစားဖို့ကောင်းကင်ကိုရောက်ဖို့လိုလို့လားမလိုပါဘူးဒီမှာရှိတာကောင်းကင်သားတွေဘုရားကောင်းကင်သားတွေအရောက်ရှိတိုင်းရက်တဲ့နေရာမှာကောင်းကင်ရဲ့စကားပြောတဲ့အခါကောင်းကင်အတတ်နဲ့ရှင်တဲ့အခါမှာမြေကြီးသားပေါ်လို့ကောင်းကင်ရဲ့ဝိသက်ကိုခံစားဖြစ်တယ်ဟာလေလုယားအခုအားရတဲ့ဖယားသားလို့ပြောတဲ့လူကလောကသားတွေကလောကသားတွေဖြစ်နေဟိုလူတွေတော့သူ့မှာမဆဲဘူးအမေကောင်းကင်ကြောင့်ပြောရင်မာတိအားတာအဲ့တော့ကျွန်တော်အမြဲပြောရင်ဘာလို့ဒီပါလဲကြောင်လူလားအိမ်တော်သားများစစ်စစ်ဖြစ်ဘာလို့ဒီမှာအိမ်တော်ကဘာလို့ဘာလို့ပြောရလဲလောကအဲ့ဒီလူတွေအားလုံးလောကအဲ့ဒီအဲ့လိုရှိရင်အဲ့ဒီဆိုတာပါလေအဲ့ဒီဆိုတာကလေသူရောက်တဲ့နေရာမကြောချင်တာအဲ့ဒီအိမ်ကြီးရောက်မှအဲ့ဒီကလေဘယ်ဟာခင်းစားတတ်တယ်ဘယ်ဟာအိမ်လာတယ်မသိဘူးဟိုတော်တော်လေးသွားကြအဲ့တော့ဘာလဲဆိုရင်ခင်းစားတတ်တယ်မှားတာခင်းစားတတ်တယ်ပိုင်းလေရောက်တာပါလေအဲ့ဒီကိုယ်ရုပ်နဲ့နေရာမှာပါလေမကြောချင်ဘူးအကြောင်းတော်မှာပါဖြစ်အေးရှေအေးရှေဆိုတာပါလေမိမောင်နေတော်မှာအိတ်နဲ့ပါမလားခင်းစားမဲ့သွားမလားတိုင်းနဲ့သွားမလားအကုန်လုံးကြောချင်တယ်မျက်စိပိတ်ပြီးသွားပြန်ဒီကနေ့ကျွန်တော်တို့ကောင်းကင်သားတွေကျန်းသာနိုင်လို့ရှိရှော်လုံးလို့ပြောရှင်ဘယ်လိုတိမလာတော့ဟောင်းတာမိအေးရှေဆိုချင်းဝဲဆိုတော့ဘာလဲမာတိအားက
င်ဖြစ်ပြန်ကောင်းတယ်သာမမပတ်ဘူးတော့လည်းမတိကပြန်လာတဲ့ခရီးရတယ်အပေါ်ချမ်းမိုက်တော့သူခိတ်ဆုံးအောင်ပြန်လာတယ်ပေါ်အိရှင်နေတာကိုယ့်အိမ်ကိုအဲ့တယ်မှာဘယ်ကမှတရရှင်မစရာတတိလက်အလာကိုနားမအောင်လို့ရှိရဘူးတော့ကွက်တီကျွားတယ်လောကကလူချင်းတယ်လေကိုယ့်အိမ်ကိုဖြစ်ဖျားကြောင်းကြီးဖျားရဲ့ပတ်သက်တဲ့ဇဝတိနှုတ်ကပတ်တော့ကိုယ့်တယ်မှာဖြစ်နေတယ်ကဲတဲ့ဒဇိတရားကကိုရီးယားသားကြည့်လိုက်တာကကိုရီးယားနယ်မြေရွတ်တာအလုံးမှမပီတာဖြစ်ဖို့ရတာဖြစ်တယ်။ကျန်းကတော့ကောလို့ခေါ်မောတာဇောရမြေကကြောင့်ရှာလို့တဲ့ကိုဖတ်ဘူး။ဟုတ်ကဲ့။အဲ့တော့ဒီနေ့ဒီကိုတော့အသက်ရှင်တဲ့လက်ခံအစာစားရစ်နှုတ်ဘတ်တို့ခံကြည့်စမ်းဖျားလို့ချစ်တယ်ဆိုတာအသက်ကအဲ့တော့ဖျားခင်ကတော့အာပေးတယ်ကျွန်တော်ကလည်းဆိုဖျားခင်ပြီမာရုအာမာရုအာခေါရအသက်ကိုခေါရအသက်ကိုပြီးတော့ဒီလေးပြီးတော့ဒီလေးကိုအသက်ဒီလေကိုအသက်ဒီလေမာရုတိုင်းမာရုတိုင်းပါပြီမာရုကိုမာရုကိုရတော်သူဒီရတော်သူဒီအသက်ကိုရတယ်အသက်ကိုရမာရုကိုမာရုကိုမရတော်သူကမရတော်သူခေါရအသက်ကိုခေါရအသက်ကိုမရအဲ့တော့ပြတ်တနာကကျွန်တော်တို့ကျန်းမာမှုဖတ်ခြင်းဟုတ်အသက်မရခြင်းဖြစ်တယ်ဘာကြောင့်လဲဆိုရင်စာရင်းကတင်ပြလို့ရတယ်စာရင်းကတင်ပြလို့ရတယ်ဒီလိုဖျားဖို့စာကောက်ပါအတက်မရှိတာဘယ်လိုစာလဲမပြလို့ရှိရတော့ဗျကျွန်တော်နာရဲ့အိမ်ကင်းသွားတာတော့မရှိသွားအဲ့ဒီတင်ပြတဲ့သူကြွေစားလာပေါ်နေလို့လည်းတော့ကြွေစားလာနေလို့မစားတာမဟုတ်ဘူး तू အတက်မရှိလို့မစားတာအတက်မရှိရဲ့ဘာကျွန်းကျွန်းဘာပြောကြောင်းဘလို့ပြပြကဒင်းပြတဲ့သူကိုဘာကျွန်းကျွန်းတင်ချက်တော့ကမတော်ဘုရားဘုရားတို့ကျွန်တော်တို့လည်းကြွတွေ့တာတော့ငါမမောက်ဘူး။တို့ရည်သူပဲဝိညာဉ်ရဲ့အမှာကျမ်းမာရင်ဘာလို့ကြည့်ကြည့်လို့ပြရလဲ။ဘုလို့ကြည့်လဲဆိုတော့ပြ။အဲ့လိုကြီးတကယ်တမ်းကသူများဖြစ်နေတာလားကိုဖြစ်နေတာလား။ဘယ်လိုကြည့်ပြတော့တကယ်တော့ငါဖြစ်နေတာပါ။သူများမပြောင်းနေတာကိုကိုမပြောင်းနေတာ။ကိုမပြောင်းနေဘာလို့ကြည့်ကြည့်လို့ကိုမရအဲ့ဒါတော့ဘာဝိညာဉ်ရဲ့အမှာကျမ်းမာရင်ဘာလို့လဲ။ကျအတတ်မရှိတဲ့သူဘာတော့ပကြည့်လို့ပြရတာကိုကြည့်အောင်ကြည့်လို့ရတယ်။အဲ့တော့ဒီနေ့အစာစားလာတင်ပြလို့ရတယ်။စုကောင်းလေးတင်ပြလို့ရတယ်။ရှင်းမွားတဲ့လေးတင်ပြလို့ရတယ်။ကျန်းစာဖတ်ပြီးတင်ပြလို့ရတယ်။ကျန်းစာဖတ်ချင်စိတ်တင်လို့မရဘူး။စုကောင်းချင်စိတ်တင်လို့မရဘူး။ရှင်းမွားချင်စိတ်တင်လို့မရဘူး။အဲ့ဒါတင်ချားခြင်းနဲ့ဖြစ်လာမဟုတ်ဘူး။မွေးပွားခြင်းနဲ့ဖြစ်လာတယ်ခင်ဗျာ။အသက်ဆိုတာမွေးပွားတာတင်ပြရတယ်ဘူး။အဲ့တော့ထိုကားလို့ဘူးကလူမျိုးနဲ့ဆက်ဆံရေးပေါ်တော့တာမဟုတ်ဘူး။မေးချောင်းကမှသာဖြစ်ဖလောတာမဟုတ်ကိုလိုရောက်ဖွာလို့တာမဟုတ်ဖယားကြီးဖွာတယ်လို့ကြားတာလားဆိုရင်မွေးဖွာခြင်းဆိုတာအတတ်တဆိုင်အဲ့တော့တင်လို့မရဘူးနီးလာနေတာတင်လို့ရတယ်စုဘလို့ဖောင်းရအစာဘလို့စားရတယ်ချက်စားဘလို့ဖောင်းရတယ်ဖယားဘလို့ချီးမွားတယ်အစာဘလို့ရှောင်းတယ်တင်လို့ရဒါပေမဲ့စုတောင်းခြင်းစိတ်တယ်လို့မရဘူးအဲ့ဒါအသက်ရခြင်းပါအဲ့တော့ဒီနေ့ဖယားတစ်ခုကြီးကျွန်တော်တို့ကောင်းလာအသက်ကိုမင်းတယ်တားရဖို့ဖမ်းယူဖို့တားရဖို့ယုံကြည်ဖို့လို့ตาเราก็ได้ทําได้อะนามาก็อัตถิชินน่ะเนาะอัตถิชินเนี่ยลักษณะถั่วมาဖြစ်တယ်อัตถิชินပါတယ်อสาซาอสาด้วยอัตถิชินน่ะเนาะဘာပြောကျင်တာอัตถิชินเนี่ยปုံသက်တွေပါဖြစ်တာဒီနေ့ကျွန်တော်ယုံကြည်သူရဲ့အမှားကျွန်တော်ပြောကျင်တယ်ကျွန်တော်တွေကသူများရှင်းပါဘယ်လိုပဲဖြစ်ဖြစ်ဒီကသူ့ကိုကြည့်ရမယ်နဲ့ဒီခလိုက်ပါတယ်ဟောသာဒီလူရဲ့သူကဘယ်လိုအာမယ်ပဲသူကဘာသူ့ကိုဘယ်လိုပဲလှုပ်ရှင်နေပြီမဲ့တက်ရှင်နေပြီမဲ့ကတော့လိုက်ပါလေ။ဟောဂျေစုပဲကြည့်ရတော့ဂျေစုပြရ။နှိမ့်ချတော့ဘုရားလုံးချင်တယ်။သူတော့နှိမ့်ချပြရတယ်ဗျာတဲ့။ယူတာတော့ဘုရားနဲ့တက်တယ်ယူတာပြတာဗျာတဲ့။တင်ဟာပုံသက်တင်ဖြစ်ဖို့အသက်ရှင်ရတယ်မဟုတ်ဘူး။တင်ကအသက်ရှင်ခြင်းကပုံသက်တင်ဖြစ်တယ်။သူများတွေကြည့်ခေါ်လို့တင်အသက်ရှင်လာမဟုတ်ဘူး။သူတော့တင်ဖယားနဲ့ဆက်ဆက်ဖို့ပုံသက်တဲ့အခါမှာတင်ရဲ့အသက်ရှင်ခြင်းကပုံသက်တင်ဖြစ်တယ်။ဖယားနဲ့ဆက်ဆက်ဖို့ပတ်ကောင်းတဲ့အခါမှာတင်အလုံးလုံးတိတ်ချလိုက်တာ။character kingdom character attachment ji lakkhana sa
စရိတ်နဲ့ကကျွန်တော်ကတော့အနာရောဂါတွေကြီးတာမျက်စုံတွေကြီးတာတကူကိုပြတင်းကစိတ်ပေါ်လာတာဖိုင်နာကစိတ်ပေါ်လာတာတကူတွေလည်းပြတော့ဆက်ဆောင်တယ်ဆိုရင်ပြစိတ်ပေါ်တာအသက်ရှင်နေတဲ့ကောင်ပြစိတ်ပေါ်တာဘာကြောင့်ဖယားကြီးမြေဘုတ်ကိုယူရဲ့လူကိုဖတ်သိပြီသူ့ရဲ့ခြေကိုအသက်ကြီးကပေါ်သွေးတော်မူလျက်လူကြီးဘာတော်မှာဖြစ်တယ်အသက်ရှင်တော်တယ်ကောင်ဒီကဘယ်ကတော့ဆိုတယ်အသက်ရှင်တယ်အသက်ရှင်ရစာစားနေအစာမစားနဲ့ပြောရရင်စားစုမတော့နဲ့ပြောရရင်ဒီအရာကမြတ်တော်အရာရှိတယ်။ပြင်ပြရစီတော်ရှင်ဒီဒါလေး
Amén.